မင်္ဂလာပါဓမ္မမိတ်ဆွေများလောကန်တရားဆိုတာလူတိုင်းတွေးကြုံရတတ်ပါတယ်လူတွေကအဆိုးတွေကိုသာလောကဒံတွေလို့ထင်ကြတာအကောင်းတွေကိုတော့လောကဒံလို့မတွေးမိကြဘူးလောကထဲမှာတွေးရတဲ့အရာမှန်သမျှလောကဒံတရားတွေရှိပါပဲအဆိုးလောကဒံကသာနှိပ်စက်နိုင်တာမဟုတ်ဘူးအကောင်းလောကဒံကလည်းနှိပ်စက်နိုင်တာပဲမီးလောင်မှသာတည်နိုင်တာမဟုတ်ဘူးရေနေလည်းတည်နိုင်တာပဲအဆိုးလောကဒံကနှိပ်စက်ရင်ဒေါသအတန်တွေထွက်လာတယ်အကောင်းလောကဒံကနှိပ်စက်ရင်တော့လောဘအတန်တွေထွက်လာတယ်အဲ့ဒီအတန်တွေနဲ့ပဲလောကကြီးကစုညံနေတယ်လောကဒံတရားဆိုတာက၈ပါးရှိပါတယ်၁လာဘပစ္စည်းဥစ္စာရခြင်း၂အလာဘပစ္စည်းဥစ္စာမရခြင်း၃ယတအချွေရန်များခြင်း၄အာယတအချွေရန်မရှိခြင်း၅နေနာအကဲရဲခံရခြင်း၆ပတန်တာချီမုန်းခံရခြင်း၉ဒုက္ခကိုယ်စိတ်ချမ်းသာခြင်း၈ဒုက္ခကိုယ်စိတ်ဆင်းရဲခြင်းဒီလောကဓာတ်တရား၈ပါးမှာမကောင်း၄ပါးကောင်း၄ပါးရှိတယ်။ကောင်းတဲ့လောကဓာတ်နဲ့တွေးကြုံတဲ့အခါစိတ်အားကိုယ်အားဝမ်းသာရှင်ပြတကြွကြွဖြစ်နေကြတယ်။မကောင်းတဲ့လောကဓာတ်တရားနဲ့တွေးကြုံတဲ့အခါစိတ်အားနှွဲ့ပြီးတမဲ့မဲ့ဖြစ်နေခြင်းကလောကဓာတ်ကြောင့်တုံ့လောက်ခြင်းပဲ။ဝမ်းနဲ့လွယ်တဲ့လူကဝမ်းနဲ့လွယ်တယ်။ဒါကြောင့်အမြဲစိတ်ချမ်းသာခြင်းကိုလိုရှိလေလောကဓာတ်တရား၈ပါးဖြစ်ယူဖြစ်စဉ်တရားကြောင့်တီတီတကစိတ်မပြောင်းဘူးအထူးသတိထားသင်ပါတယ်လောကဓာတ်တရားနဲ့ကြုံလာတဲ့အခါမှာစိတ်ညစ်ညူးစရာတွေယူမတက်ခံစားရတာတွေကိုကြံ့ကြံ့ခိုင်တွန်းလှန်နိုင်မဲ့ဂါထာလေးတစ်ပုဒ်နဲ့မိတ်ဆက်ပေးခြင်းပါတယ်အဲဒီဂါထာလေးကတော့ဘယေကြီး73တုံးမှာပါတဲ့မင်္ဂလာတုတ်ထက်ကဂါထာလေးတစ်ပုဒ်ဖြစ်ပါတယ်ဖုဒ္ဓသလောကဓမိဟိလောကဓာတ်တရားတစ်ပါးပါနဲ့ဒီတွေ့ခံစားရတဲ့အခါလို့အဓိပ္ပာယ်ရပါတယ်စိတ်တန်ရတာနာကပတိစိတ်ဒီမတုံမလုတ်ပါစီနင်းလို့အဓိပ္ပာယ်ရပါတယ်အာသောကံမတွေးတော့မဆိုးရိမ်ပါနဲ့လို့အဓိပ္ပာယ်ရပါတယ်ဝိဒဇံမမောမှုမရှိပါနဲ့လို့အဓိပ္ပာယ်ရပါတယ်ခေမံကြည်လင်အေးချမ်းအောင်စိတ်ကိုလေ့ကျင့်မွေးမြူထားပါလို့အဓိပ္ပာယ်ရပါတယ်ဒီဂါရလေးကအန္တရာယ်နဲ့လွန်ကင်းတဲ့တခါတရံဘဝမှာအခက်ခဲတွေ့လာလို့ဘာလို့လို့ပါခံရမှမသိတဲ့အခါအဲ့ဒီကားထားတော့ယူလိုက်တဲ့အခါမျက်စိထဲမှာဘာပြီးရင်ဘာလုပ်ရမလဲဆိုတာကွက်ကွက်ကွင်းကွင်းပေါ်လာတော့တယ်ဖြစ်နိုင်ရင်မျက်လုံးဖွင့်တဲ့အခါမှာလည်းယူဘဝမှာအခက်အခဲတွေနဲ့ပိတ်ဆိုးနေတဲ့အချိန်စိတ်ညစ်ရလွန်လို့ယူမတက်ခံစားနေရချိန်အမှုကင်းပြဿနာကြုံတွေ့ချိန်လက်ပိတ်နေချိန်အချစ်ကြောင့်အိမ်တော်ရေးကြောင့်စိတ်တော်ကကြုံနေရချိန်တွေမှာနာနာပြီးယူပေးပါမကြာခဏအာနိုင်တည်းရတိုင်းရွတ်ပေးနေရင်ဘဝဟာသုလို့လို့အစဉ်ပြေချောမွေ့ပြီးစိတ်ချမ်းသာမှုအတိနဲ့ဘဝနှလုံးမွေးလျော်ဝဲကောင်းတဲ့အံဥယျင်ကြီးတစ်ခုလိုလာပဆိုပြေသွားပါလိမ့်မယ်။ဒိဋ္ဌံပတိစိတ်ချင်တဲ့မြေကြီးများကလည်းကာရာတပုတ်ဆိုရင်ပတိတလုံးချပြီးတော့ဒိဋ္ဌံပတိစိတ်နိုင်ပါလေ။အလုံးသောမိတ်ဆွေများလည်းပူမင်တော့ကကင်းတဲ့ဘဝမျိုးကိုပိုင်ဆိုင်နိုင်ကြပါစေ။